สิขอสิป้าป้าเนี่ยแหละทุกท่านเนี่ยรู้ไอ้กาโยเกนโนอ่ะเข้าเมียแกล่ะนี่รู้ไปเดี๋ยวอนุญาตให้ทุกชื่ออ่ะไปจ๊ะจ๊ะไปจ๊ะจ๊ะโยเกนโนอ่ะไม่จี้ไล่ย่าได้ปริศัทธิ์ด้วยมหาโมบายอ่ะนี่จะชื่อโยย่าเลยเนาะကဲလည်းကနေပေါ့နော်လေဗန်ဟိုပေါ့ပထမတစ်ခုကအဲသူတော်တော်ကူညီပေးထားတဲ့ဟာတွေလည်းရှိအဲအဲတော့ဘယ်လိုမြင်လဲဆိုတော့ဒါတော့အတော်မတော်တလှမ်းပေါ့နော်အဲအဲ့လိုဖြစ်သွားတယ်လို့တော့မြင်ပါတယ်ပြီးတော့နည်းနည်းလေးပြီးတော့ကျွန်တော်လည်းလိုမျိုးမြင်စီပါရပါရလိုမျိုးဟိုသူများပုံမှာဘာလို့လို့ဖြစ်တယ်ညာလို့ဖြစ်တယ်တော့ဝေဖန်မှုတော့ကျွန်တော်လည်းမပေးချင်ဘူးဒါပေမဲ့မတုံးတာတော့အကောင်းဆုံးပေါ့နော်အဲမတုံးဘူးဆိုရင်ပုံမှန်လေးပဲနေမယ်ဆိုရင်တော့လေဒါဘာဖြစ်ဘယ်နေရာသွားသွားရင်းဝင်သွားနိုင်တယ်ရင်းဘယ်နေရာလာလာရင်းဝင်လာနိုင်တယ်အဲပြီးတော့ရင်ဘယ်သူမှကြောက်စရာမလိုဘူးကိုဘာဖြစ်မှုမှမလုပ်ခိုင်းပါတော့အဲအဲ့လိုမျိုးပေါ့ဟုတ်အဆင်မကောင်းပါဘူးတကယ်အဆင်မကောင်းပါဘူးမပြည့်စေချင်ဘူးမပြည့်ဒါတော့သူ့ရဲ့ personal ဟာတော့ကျွန်တော်မဝေဖန်ချင်ဘူးပေါ့ဗျာကျွန်တော် senior လည်းဖြစ်နေရဲဆိုတော့ဒါပေမဲ့မဖြစ်စေချင်ဘူးဆင်ကောင်းဟာအဲ့လိုလောဟုတ်ကဲ့ဟုတ်အရှိပါတယ်ဟောကျွန်တော်ပထမ AC ပါအခွင့်ဝင်ဟောအဲသူအများကြီးကူညီပေးထားတာရှိပါတယ်ဟုတ်ပြီးတော့နောက်တစ်ခုအဲဒီရှင်းတဲ့ဘောင်ဟောလည်းသူကူညီပေးထားပါသေးတယ်ဟုတ်အဲ့တော့ဟိုအစိုးရဘက်ကပန်းမိလာတဲ့ဥစ္စာကြတော့ဒါတော့ဟိုတရင်ရတယ်တရင်ရတယ်ပြောရင်ဒါဒီတောင်းရှိတဲ့သူတွေကလည်းသူတို့ရဲ့အဲလုံဆောင်မဲ့လုပ်ငန်းကိုလုပ်တာပေါ့နော်ဟိုအစိုးရမှုလို့ပူဖန်းတာတို့တရုတ်ဆောင်မှုလို့ပူဖန်းတာတို့မျိုးတော့မရှိဘူးလို့ကျွန်တော်ထင်ပါတယ်ဟဲ့အဲ့တော့တောင်းရှိတယ်လေသူတို့လုံဆောင်မဲ့ဘိုင်းသူတရင်ရတယ်သူတို့ဖန်းစီရမယ့်အပိုင်းကိုသူတို့လုပ်တာပေါ့နော်ဟုတ်ရဟုတ်အဲ့လိုတော့မမြင်မိပါဘူးဒါတော့မကြိုက်လို့တုံးကြရပေါ့နော်အဲတချင်းတစ်ပုတ်ပန်ဒီပြီဆိုဒါဆိုဒါဝင်းစင်းနဲ့ပန်ဒီရရဲ့ဘိုင်းညာဆိုဒါအတုရောင်ဖြစ်လာနိုင်တာပေါ့အတုရောင်ဖြစ်လာဆိုပန်ဒီတဲ့အနုပညာလည်းအဲအစစ်မှန်တော့မဖြစ်လာနိုင်တော့ဘူးပေါ့အဲ့တော့အဲ့ဥစ္စာပေါ်မှာတော့ကျွန်တော်မထောက်ခင်ပါဘူးဟုတ်အာလူငယ်တွေလားလူငယ်တွေကတော့ဒါပျော်သင့်သလောက်တော့ပျော်ကြပါပြီးတော့အတိုင်းတားလေးနဲ့ပျော်ကြပါနော်အဲ့အဲ့လိုလေးပဲပြောချင်ပါတယ်အာအဓိကကတော့တန်ဆေးလုံပြီးပေါ့နော်သုံးတဲ့ရင်စေမသုံးတဲ့ရင်ဘေးဖြစ်ပါတယ်ဟုတ်